ယူကရိန်းတွေကိုအင်အားနဲ့ချင်းချောက်နိုင်ယူလို့မရဘူးဆိုတာကို2022ခုနှစ်မှာသက်သေပြခဲ့ပြီးဖြစ်သလို2023မှာလည်းကျူးကျော်သူတွေအပေါ်အနိုင်ယူတိုက်ပွဲဝင်ပြကြမယ်လို့ယူကရိန်းသမ္မတဇလန်စကီကပြောကြားလိုက်ပါတယ်ဖေဗရူလီ24ရက်ကကျင်းပတဲ့ရုရှားကျူးကျော်စစ်တစ်နှစ်ပြည့်နဲ့နိုင်ငံတော်ဂုဏ်ပြုပွဲအခမ်းအနားမှာသမ္မတဇလန်စကီကဒီလိုကတိပေးလိုက်တာပါကျူးကျော်စစ်ကိုအောင်အောင်မြင်မြင်ခုခံနိုင်ခဲ့တဲ့တနည်းပြည့်အခမ်းအနားကိုမြို့တော်ကီယက်ကစိန့်ဆိုဖီယာယဉ်ပြင်မှာကျင်းပတာပါယူကရိန်းအစိုးရယူကရိန်းတပ်မတော်နဲ့ယူကရိန်းရဲ့အသစ်ဖွဲ့စည်းထားတဲ့အထူးတပ်ဖွဲ့တွေတက်ရောက်ကြတာတွေ့ရပါတယ်လွတ်လပ်တဲ့ယူကရိန်းနိုင်ငံတော်ဖြစ်လာဖို့နှစ်ပေါင်းများစွာအသက်သွေးတွေပေးပြီးစစ်ပွဲဆင်နွှဲခဲ့ကြတဲ့ပြည်သူတွေရဲ့အပြာရောင်နဲ့အဝါရောင်လမ်းကိုလွတ်လပ်တဲ့ယူကရိန်းနိုင်ငံမှာဆက်လက်ပြန်ဝဲနိုင်အောင်ကြိုးပမ်းနေကြတဲ့ယူကရိန်းမျိုးဆက်သစ်တွေကိုလေးစားဥညွတ်ဂုဏ်ပြုပါတယ်လို့ဇလန်စကီးကပြောကြားသွားပါတယ်ရှေ့တန်းကနေအသက်သွေးတွေပေးဆက်တိုက်ပွဲဝင်နေတဲ့ယူကရိန်းတပ်မတော်သားတွေနဲ့သူတို့အသက်ဆုံးတိုက်ပွဲဝင်နိုင်အောင်အားပေးကူညီနေကြတဲ့ယူကရိန်းပြည်သူပြည်သားအလုံးကိုဥညွတ်အလေးပြုဂုဏ်ပြုကြောင်းလဲဇလန်စကီးကပြောကြပါတယ်ရုရှားကျူးကျော်စစ်မှာအသက်ပေးသွားကြတဲ့ယူကရိန်းရဲ့သူရဲကောင်းအားလုံးကိုယူကရိန်းသမိုင်းစာမျက်နှာပေါ်ကနေဘယ်တော့မှအမေ့ပြောက်ခံမှာမဟုတ်ဘူးလို့လဲဇလန်စကီးကကတိပြုပါတယ်2022ခုနှစ်ဖေဖော်ဝါရီ24ရက်ကစပြီးဒီကနေ့အထိကြမ်းကြမ်းခံတိုက်ပွဲဝင်နေကြတဲ့ယူကရိန်းတပ်မတော်သားတွေအစိုးရဖွဲ့စည်းသည်သည်နဲ့ပြည်သူတွေကိုအထူးလေးစားဂုဏ်ယူကြောင်းလဲဇလန်စကီးကချီးကျူးပါတယ်ကျူးကျော်သူရန်သူကိုကြမ်းကြမ်းခံရင်ဆိုင်တွန်းလှန်နိုင်ရဲ့ခြင်းရဲ့ရလက်တွေကိုအထင်ရှားမြင်တွေ့ရမယ်လို့လဲဇလန်စကီးကပြောပါတယ်ရန်သူရဲ့လေကြောင်းတိုက်ခိုက်မှုတွေကြားမှာအသက်ဆုံးပြီးတာဝန်ထမ်းဆောင်နေကြတဲ့ကျန်းမာရေးဝန်ထမ်းတွေကေဇေးရေးဝန်ထမ်းတွေသေယူပို့ဆောင်ရေးဝန်ထမ်းတွေနဲ့လက်စစ်ဝန်ထမ်းတွေအပါအဝင်ယူကရိန်းမြေပေါ်မှာကြမ်းကြမ်းခံနေသူအားလုံးကိုအထူးကျေးဇူးတင်ကြောင်းလဲဇလန်စကီးကထည့်သွင်းပြောကြားသွားပါတယ်ဒီကနေ့ကျင်းပတဲ့အခမ်းအနားမှာသူရဲကောင်းစုတွေပြည့်ရသွားတာလေတွေ့ရပါတယ်တပ်မတော်သားတွေသာမကကြံဝန်ထမ်းပြည်သူတွေကိုပါသူရဲကောင်းစုတွေချီးမြှင့်သွားသလိုအသက်ပေးသွားရသူတွေရဲ့ကြံရစ်သူမိသားစုတွေကိုလည်းဇလန်စကီးကသူရဲကောင်းစုတွေချီးမြှင့်တာမြင်တွေ့ရပါတယ်ဇလန်စကီးဟာစိန့်ဆိုဖီယာယဉ်ပြင်ကနိုင်ငံတော်အခမ်းအနားအပြီးမှာရုရှားကျူးကျော်စစ်မှာစစ်ယူနီဖောင်းဝတ်ပြီးမျိုးစောက်တက်တာဝန်ယူပေးနေတဲ့ခရစ်ယာန်ဓမ္မဆရာတွေနဲ့တွေ့ရောက်တွေ့ဆုံပြီးကျေးဇူးတင်စကားပြောကြသလိုကွန်ပျူစုတွေချီးမြှင့်ခဲ့ပါတယ်အဲ့ဒီနောက်မှာတော့ရုရှားကျူးကျော်စစ်တစ်နှစ်ပြည့်မှာကီယက်မြို့တော်ကိုရောက်ရှိလာတဲ့ပိုလန်ဝန်ကြီးချုပ်မာတီယုစ်မိုရာဗီယက်စကီနဲ့အတူတန်ရာရဆေးကုသနေတဲ့ယူကရိန်းတပ်မတော်သားတွေနဲ့ပြည်သူတွေကိုတွားရောက်အားပေးဂုဏ်ပြုတာလေတွေ့ရပါတယ်ခင်ဗျာ